မတ်လ၁ရက်နေ့မနက်9နာရီလောက်ကပဲခူးမြို့မြို့မရဲစခန်းအချုပ်ခန်းအတွင်းကနေအမျိုးသမီး2ဦးအချုပ်ခန်းဖောက်ပြီးထွက်ပြေးလွတ်မြောက်သွားတယ်လို့သိရပါဗျ။ရဲတပ်ကျက်စောစောဆန်းကအမျိုးသမီးအချုပ်ခန်းနဲ့ကက်လျက်ရှိတဲ့ရေတွင်းမှာရေသွားခတ်တဲ့အချိန်မှာအမျိုးသမီးအချုပ်ခန်းရဲ့နောက်ဖွေးပရင်းပေါက်ဟာအပေါက်လူဖြစ်နေတဲ့အတွက်အချုပ်ခန်းအတွင်းကိုချောင်းကြည့်ပြီးတော့မှအမျိုးသမီးတရားခန်း2ဦးမရှိတော့တာကိုသိရတယ်လို့ရဲမှတ်တမ်းတွေကသိရပါဗျ။အဲ့ဒီတရားခန်း2ဦးကအချုပ်ခန်းပရင်းပေါက်တန်တိုင်ကိုတံပြက်လွှားနဲ့လေးချက်လောက်ဖြတ်တောက်ပြီးထွက်ပြေးသွားကြတာဖြစ်ပြီးလက်တလုံးမှာတော့မချစ်စုဝေဆိုသူကိုအဲ့ဒီနေ့မနေ့9နိုင်ခွဲချိန်လောက်ကရန်ကုန်တိုင်းလှဲကူးမြို့နယ်ဇရက်ကွင်းလမ်းဆောင်မှာပြန်လည်ဖမ်းမိခဲ့ပြီးမချစ်စုဝေရဲ့ထွက်ဆိုချက်အရသူတို့ကမနေ့9နိုင်လောက်တည်းကထွက်ပြေးခဲ့ကြတာလို့သိရပါတယ်။တရားခဏ2ဦးစလုံးဟာရန်စက်ကြီးဥပဒေပုံမှ380နဲ့ဖမ်းဆီးခံရသူတွေဖြစ်ပါတယ်ခင်ဗျာ။